Hello แม่မင်္ဂလာပါမြန်မာ Bible Study ကနေဒီဗီဒီယိုမှာတဖန်ပြန်လဲကြိုဆိုပါရစေကျမတို့စီစဉ်မစခင်အစာပြုစုတောင်းကြပါစို့ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းသားသမီးတို့ကိုချစ်တော်မူသောထာဝရဘုရားကိုရရှင်ရဲ့ကျေးဇူးတော်ကိုထုပင်ချီးမွမ်းပါ၏ကျွန်တော်တို့ကိုတပတ်သားလုံးကွယ်ကဆောင်းမယုံတမကကိုရရှင်ရဲ့ဤရှင်ပြန်ထမြောက်ရာဤဘုဒ္ဓနေ့၌ကိုရရှင်ကိုချီးမွမ်းရသောခွင့်ကိုရရှင်တို့ကပတ်တော်မြောက်ဖရာတော်ခွင့်ကိုပေးတဲ့အတွက်ကြောင့်ပေးကျေးဇူးတော်ကိုထုပင်ချီးမွမ်းပါ၏ကျွန်တော်တို့ရဲ့တပတ်သားလုံးဆောင်းလာသောအပြစ်တစ်ခုစီတိုင်းကိုလည်းကိုရရှင်ခွင့်လွှတ်ပေးတော်မူပါယေရှုတွေ့တော်ဖြင့်စီကြောစင်ကြယ်စီတော်မူလျက်ကျွန်တော်တို့ရဲ့နာမည်အသက်တတများမှာလည်းကိုရရှင်ကျွန်တော်တို့လမ်းပြပို့ဆောင်ကောင်းကြီးပေးတဲ့နာတော်မူပါဒီနေ့ကိုရရှင်ဖတ်ကြားမဲ့ကိုရရှင်တို့ကပတ်တော်လည်းကောင်းကြီးပေးတော်မူလျက်ကြားတော်သူရောက်စီတိုင်းတော်လည်းကောင်းဒီမှာအပေါ်မှာတော်ကောင်းကိုရရှင်ကောင်းကြီးမင်္ဂလာများဖြစ်စေဖို့ရန်အတွက်ဤ Bible Study လို့ကောင်းကြီးပေးတော်မူပါနောက်ရှက်သားစီးမြောက်လည်းဖယ်ရှားပေးတော်မူလျက်ကျွန်တော်တို့ရဲ့အလယ်၌အတူပါရှိတော်မူမိအကြောင်းဆုတောင်းတဲ့အခါမှာတပါးသီးတော်သားတော်သခင်ရှုမိနာမအောင်ပြည့်အလုံးရည်တည်စွာဖြင့်ဆုတောင်းဆက်ကအနံ့ကြပါ၏အာမင်ကျွန်တော်တို့ဒီကနေ့လေ့လာမယ်ဘုရားသခင်အတီစင်လို့ခေါ်တဲ့နော်ဘုရားသခင်အကြောင်းလေ့လာတဲ့အထဲမှာဘုရားသခင်နမိတ်လက္ခဏာဆိုတဲ့အရာကိုကျွန်တော်နမိတ်လက္ခဏာအကြောင်းကျွန်တော်လေ့လာမှာဖြစ်တယ်နမိတ်လက္ခဏာဆိုတာကဘာပေါ်မှာလူသားတွေအမျိုးကပေါ့နမိတ်လက္ခဏာကိုသူတို့ရဲ့အတိတ်ပဲနဲ့တင်စားကြတယ်ဒါပေမဲ့ကျမ်းစာနဲ့အညီနော်သိရမယ့်နမိတ်လက္ခဏာဆိုတာဘာလဲအဲ့အရာတွေကိုကျွန်တော်ဒီနေ့လေ့လာသွားမှာဖြစ်တယ်အခုအဲ့ဒါတွေမစခင်မှာကဘာကနော်လက်တင်ဘာသာကနမိတ်လက္ခဏာကိုသူတို့ဘယ်လိုမျိုးဖွဲ့ဆိုထားလဲဆိုတော့အရာတစ်ခုကျွန်ုပ်တို့ကိုနော်အံ့ဩစေတဲ့အရာတကယ်ကိုနော်အံ့ဩစေတဲ့အရာတစ်ခုကိုသူတို့ကနမိတ်လက္ခဏာလို့ခေါ်တယ်နမိတ်လက္ခဏာဆိုတာမဖြစ်ဘူးတဲ့အရာအရန်ကိုထူးဆန်းလွန်းတဲ့အရာတစ်ခုကိုသူတို့ကနမိတ်လက္ခဏာလို့ခေါ်ကြဒါပေမဲ့ကျမ်းစာအရာခရိယန်တယောက်ရဲ့နမိတ်လက္ခဏာရဲ့အတိတ်ပဲကကျမတို့ဘယ်လိုမျိုးကျမ်းစာကသုံးသပ်တယ်လဲဆိုတဲ့အရာကိုကျမတို့ကနော်ဖခင်ရဲ့သားသမီးဖြစ်သည့်အားလျော်စွာကျမ်းစာနဲ့ညီကျမတို့လေ့လာမှသိရမှာဖြစ်တယ်ဆိုတော့ကျမ်းစာထဲမှာနမိတ်လက္ခဏာလို့ပြောတဲ့အခါမှာသူက၃မျိုးဆိုလိုတာဖြစ်တယ်နံပါတ်1ချက်နော်တကယ်ကိုတဘာဝအတိုင်းမဖြစ်လာတဲ့အရာတခုတဘာဝကိုလွန်ဆန်ပြီးတော့မှဖြစ်လာတဲ့အရာကိုနမိတ်လက္ခဏာလို့ခေါ်တယ်အခုတဘာဝကိုလွန်ဆန်ပြီးတော့မှမဖြစ်ဘူးဆိုရင်ဒါဖြစ်နေကြပဲเนาะဖြစ်နေတဲ့အတိုင်းပဲဆိုပြီးတော့မှအဲ့ဒါမထူးဆန်းတော့ဘူးပေါ့เนาะဆိုတော့တဘာဝကိုကြော်လုံးတဘာဝထက်ထူးကဲစွာဖြစ်လာခြင်းเนาะအဲ့ဒီအရာကိုနမိတ်လက္ခဏာလို့ခေါ်တယ်ဒုတိယတစ်ခုအနေနဲ့เนาะလူသားတွေเนาะလူသားတွေကအရာတစ်ခုကို observe လို့ခေါ်လေ့လာတဲ့အခါမှာပေါ့เนาะလူသားတွေမလုံနိုင်တဲ့အရာတစ်ခုအဲ့ဒါကနမိတ်လက္ခဏာလို့ခေါ်တယ်ကျွန်တော်လူသားတွေမလုံနိုင်တဲ့အရာအများကြီးရှိပါတယ်เนาะအခုဆရာဝန်တွေဆိုရင်လည်းလူတွေကိုကုသပေးလို့ပဲရတယ်ပျောက်စေနိုင်တာဘုရားသခင်ပဲရှိဖြစ်တယ်ဆိုတော့လူသားတွေမလုံနိုင်တဲ့အရာတစ်ခုကိုနမိတ်လက္ခဏာခေါ်တယ်တတိယချက်အနေနဲ့เนาะသူ့ရဲ့ဖြစ်တည်ခြင်းကเนาะဖြစ်တည်ခြင်းတက်ပို့ပြီးတော့မှဖြစ်လာတဲ့အရာအရန်ကိုလွန်เนาะထူးကဲလွန်းတဲ့ဖြစ်တည်ခြင်းတွေနဲ့ဖြစ်လာတဲ့အရာတခုကိုနမိတ်လက္ခဏာလို့ခေါ်ဆိုတော့အဲ့ဒီအရာတွေကိုကျွန်တော်တို့ပေါင်းစည်းတဲ့အခါမှာနမိတ်လက္ခဏာဆိုတာတကယ်ကို original เนาะတာမန်ထက်ထူးကဲစွာဖြစ်လာခြင်းတာမန်ထက်เนาะတကယ်ကိုအံ့ဩဖွယ်တာဖြစ်လာတဲ့အရာတခုကိုနမိတ်လက္ခဏာလို့ခေါ်တယ်ကျမ်းစာထဲမှာကျွန်တော်တို့ကျမ်းစာတွေကိုဖတ်တဲ့အခါမှာကျမ်းစာထဲမှာဒီနမိတ်လက္ခဏာ၃မျိုးကိုပြောထားတဲ့ကာလပေါ့နော်၃ခုရှိတယ်အဲ့ဒီကာလ၃ခုကပထမကာလကထွတ်မြောက်ရာကာလဖြစ်တယ်ဒီထွတ်မြောက်ရာကာလမှာဘာတွေဖြစ်တယ်လဲဘာကြောင့်ထွတ်မြောက်ရာကာလကပထမကာလလို့ကျမတို့နမိတ်လက္ခဏာဖြစ်တဲ့ပထမကာလလို့ပြောလဲဆိုတော့ဒီထွတ်မြောက်ရာကျမ်းထဲမှာကျွန်တော်ဖတ်တဲ့အခါမှာဘုရားသခင်ကမောရှေနဲ့သူ့ရဲ့နော်လူတွေကိုအီဂျစ်ပြည်ကနေပြီးတော့မှထွတ်မြောက်ဖို့ရန်လုပ်တဲ့အခါမှာနမိတ်လက္ခဏာများစွာဘုရားသခင်ကအီဂျစ်လူတွေရှေ့မှာတော့၎င်းသူဣသရေလလူတွေကိုယ်တိုင်ရှေ့မှာတော့ဘုရားသခင်နမိတ်လက္ခဏာပြသတယ်။အဲ့ဒါကြောင့်မလို့ဒီနမိတ်လက္ခဏာကအခုခေတ်မှာပဲဖြစ်တာမဟုတ်ပါဘူး။ဟိုးကဘာကြီးအစနော်ကတဲ့ကဘုရားသခင်နမိတ်လက္ခဏာကြောင့်ကောင်းကင်တဲ့မြေကြီးလူသားတွေဖြစ်လာတာဖြစ်တယ်။ဘုရားသခင်နော်ပြုတ်လုခြင်းနမိတ်လက္ခဏာကြောင့်အဲ့ဒီထွတ်မြောက်ရာကျမ်းထဲမှာရှိတဲ့ဓမ္မဟောင်းထဲမှာနော်ထွတ်မြောက်ရာကဓမ္မဟောင်းကျမ်းဖြစ်တယ်ထွတ်မြောက်ရာထဲမှာရှိတဲ့သူတို့ဘုရားသခင်လူတွေကအဲဂုတုပြည်ဆိုတာအီဂျစ်ပြည်မှာကျွန်ခံနေရတာနှစ်ပေါင်း400ကျော်ကျွန်ခံပ
ပြီးတဲ့အခါမှာဘုရားသခင်သူတို့ကျုံခံတာမကြည့်ရပဲနဲ့နော်မကြည့်ရတော့တဲ့အခါမှာသူတို့ကိုအဂုတုပီကနေပြီးတော့မှနှုတ်ယူဖို့ရန်ပြုလုပ်တဲ့အခါမှာနမိတ်လက္ခဏာများစွာကျွန်တော်တို့တွေ့ရတယ်ကျမ်းစာဖတ်မယ်ဆိုရင်နော်အများစွာတွေ့ရတယ်ဘာကြောင့်လဲဆိုတော့အဲ့အီဂျစ်ပြည်ကနေထွက်ဖို့ရန်အတွက်သူတို့မှာအရန်ကိုခက်ခဲတယ်ဖြစ်ခက်ခဲတဲ့အရာတစ်ခုဖြစ်တယ်ဖြစ်ခဲ့တယ်ပေါ့နော်အဲ့ဒီအီဂျစ်ဖာရောဘီကလည်းသူတို့ကိုမလွတ်ချင်းနော်မလွတ်ချင်အောင်ဘုရားသခင်ကသူတို့ကိုနမိတ်လက္ခဏာမျိုးမျိုးtemplate လို့ခေါ်ရဲနော်7နာယောဂ7ဘာတော့မဟုတ်ဟိုထူးခဲ့တဲ့နော်အရာ10ပါးနဲ့ဘုရားသခင်ကဖာရောဘီရင်ကိုပြတာတယ်ဒီအရာတွေကိုကြည့်တဲ့အခါမှာအဲ့ခေတ်တုန်းကဆိုရင်ကျမတို့ထပ်ပို့ဆိုးတယ်နော်။ဘာကြောင့်လဲဆိုတော့အဲ့ခေတ်တုန်းကအင်တာနက်တို့ဘာတို့ဟိုနော်တီထွင်မှုဆိုတာတော့မရှိဘူး။မရှိတဲ့အတွက်ကြောင့်ဖျားသခင်ကိုယ်တိုင်ကဒါသူ့ရဲ့နမိတ်လက္ခဏာပြတာခြင်းကိုနော်သူ့ရဲ့လူတွေကိုယ်တိုင်ကသူတို့မျက်စိနဲ့ကိုယ်တိုင်မြင်တွေ့ရတာဖြစ်တယ်။အဲ့ခေတ်တုန်းကကျမ်းစာလည်းမရှိသေးဘူး။ဆိုတော့ဖျားသခင်ကလူတွေကိုတိုက်ရိုက်နော်မောရှင်နဲ့တိုက်ရိုက်စကားပြောတယ်။အခုခေတ်မှာတော့အဲ့ဒါဒီမရှိတော့ဘာကြောင့်လဲဆိုတော့ကျမ်းစာဘုရားသခင်ကပေးပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျမ်းစာထဲမှာပြည့်စုံသွားပြီ။အဲ့ဒါကပထမဆုံးတော့နော်ကာလဖြစ်တယ်နမိတ်လက္ခဏာကာလအဲ့ဒီနမိတ်လက္ခဏာကာလမှာဘုရားသခင်ရဲ့ဖန်ဆင်းခြင်းဘုရားသခင်ရဲ့နော်ထူးဆန်းစွာလုပ်ခြင်းတွေကိုကြည့်တဲ့အခါမှာဒီဘုရားဣတိလဘုရားတပါးတိတာလင်တကယ်အသက်ရှင်သောဘုရားထာဝရဘုရားသခင်ဖြစ်တယ်ဆိုတဲ့အကြောင်းကိုဘုရားသခင်တတ်သိပြတာဖြစ်တယ်နော်အဲ့လိုမျိုးနမိတ်လက္ခဏာပြသတဲ့အခါမှာဘုရားသခင်ကြီးပဲအလုပ်လုပ်တာမဟုတ်ဘူးနော်ဘုရားစာတန်နဲ့အပေါင်းပါနော်တကယ်ဘုရားသခင်ကိုဆန့်ကျင်တဲ့သူတွေကလည်းအလုပ်လုပ်တယ်ဒါပေမဲ့နော်ဘုရားသခင်ရဲ့နမိတ်လက္ခဏာကိုသူတို့ဘယ်တော့မှမနိုင်ပါဘူးအဲ့ဒါကဘုရားသခင်နမိတ်ဘုရားသခင်တကိုးကြီးခြင်းနော်ဘုရားသခင်ရဲ့တကယ်သူ့ရဲ့ဖြစ်တည်ခြင်းကိုပြသတာဖြစ်တယ်ဆိုတော့ပထမဆုံးသောနော်နမိတ်လက္ခဏာကာလကထွတ်မြောက်ရာကာလဖြစ်တယ်ဒုတိယကာလနော်အဲ့ဒီဒုတိယကာလထွတ်မြောက်ရာကာလပြီးတဲ့အခါမှာဘုရားသခင်သူတို့အဂုတုပြည်အီဂျစ်ပြည်ကနေပြီးတော့မှသူတို့ကိုနှုတ်နဲ့ပြားရည်စီးတဲ့နော်ကာနန်ပြည်ကိုပို့တဲ့အခါမှာနော်သူတို့အဲ့ဒီအဂုတုပြည်ကနေထွက်ယုံနဲ့သူတို့အားလုံးအစမပြေသွားဘူးနော်သူတို့ပင်လယ်နီကိုဖျက်ရတယ်ပင်လယ်ရေကိုနှစ်ပိုင်းဖိုင်ဖို့ဆိုတာတကယ်ကိုလုံးဝကိုမဖြစ်နိုင်တဲ့ယနေ့ချိန်ထိတိုင်နော်သူ့ဟာသူရေကနှစ်ပိုင်းသွားတယ်ဆိုတော့မရှိပါဘူးဆိုတော့ပင်လယ်နော်ပင်လယ်နီကြီးနှစ်ခုပင်လယ်နီပေါ့နော်ရေကြီးတစ်ခုကရေကနှစ်ပိုင်းသွားတယ်ဆိုတဲ့အရာကလူအနေနဲ့ဖြစ်နိုင်ပါမလားစဉ်းစားကြည့်ပါလုံးဝကိုမဖြစ်နိုင်ပါဘူးဆိုတော့အဲ့ဒါတွေကဘုရားသခင်နမိတ်လက္ခဏာဖြစ်သူတို့အဂုတုပြည်ထွက်ပြီးတဲ့အခါမှာနော်ဒီနမိတ်လက္ခဏာဖြစ်လာတာဖြစ်တယ်ဆိုတော့အဲ့ဒီထွက်မြောက်ရာကာလပြီးတဲ့အခါမှာဣသေလလူမျိုးတွေကလည်းနော်ဘုရားသခင်ရဲ့နှုတ်နဲ့ပြားရည်စီးတဲ့ပြည်ကိုရောက်ပြီးတော့မှဘုရားရဲ့ကောင်းမြတ်ခြင်းကိုသူတို့ခံစားရတယ်ခံစားရတဲ့အခါမှာလူသားဖြစ်တဲ့အတွက်ကြောင့်နော်သူတို့ကာနန်ဆိုတာကလည်းနော်အဲကာနန်ရဲ့အဲ့ဘုရားကိုမသိတဲ့သူတွေလည်းရှိတယ်ပေါ့နော်သူတို့ကဘုရားကိုမသိတဲ့သူစာတန်မာနကိုကိုးကွယ်တဲ့သူမကောင်းသောအရာကိုကိုးကွယ်တဲ့သူနဲ့သူတို့ပေါင်းဖွဲ့တဲ့အခါမှာသူတို့ဘုရားကိုမေ့လျော့သွားကြတယ်အဲ့ဒီအချိန်မှာဘုရားသခင်ကသူတို့ကိုနမိတ်လက္ခဏာပြန်ပြရတော့မယ်နော်ဘုရားသခင်ရဲ့စစ်မှန်ခြင်းဘုရားသခင်ကောင်းမြတ်ဘုရားသခင်တကယ်ဘုရားဖြစ်ကြောင်းကိုဘုရားသခင်တို့ပြန်ပြရတော့မယ်ဆိုတော့ဒုတိယကာလကနော်โอเคကျမတို့ကျမ်းစာဖတ်ရအောင်နော်ဒုတိယကာလကိုကျမတို့ကျမ်းစာထဲမှာဗာပြောထားလဲဆိုတော့ဓမ္မရာဇဝင်တတိယစာဆောင်အခန်းကြီး21အပိုင်ငယ်25ကနေ26ထဲမှာနော်ဣသရေလလူမျိုးတွေကဘာအာလို့ခေါ်တဲ့နော်အရာကိုနော်ရုပ်တုကိုသူတို့ကိုးကွယ်တယ်ဖျားကိုကိုးကွယ်မဲ့အစားရုပ်တုကိုကိုးကွယ်တယ်ရုပ်တုကိုကိုးကွယ်တဲ့အခါမှာဖျားသခင်မကြိုက်ဘူးနော်ကျမ်းစာကပြည့်ညတ်တော်10ပါးထဲမှာဖျားသခင်တိတိကျကျပြောထားပြီးသားမောရှိအဲ့ဒီပြည့်ညတ်တော်10ပါးဆိုတာကဒီကာလမတိုင်ခင်မှာဖျားသခင်ပေးခဲ့ပြီးသားအဲ့ဒါကြောင့်မလို့သူတို့ဖျားသခင်ကြိုက်တာမကြိုက်တာဖျားသခင်မလုပ်ရဘူးလုပ်ရမယ်ဆိုရအောင်သူတို့သိပြီးသွားပြီနော်အဲ့ဒီရောက်တိလျက်နဲ့ကျမတို့လိုမျိုးပေါ့နော်တိလျက်နဲ့ပြစ်မာတယ်တိလျက်နဲ့နော်ဘုရားသခင်မကြိုက်တာကိုလုပ်နေကြတယ်ဆိုတော့နော်ဘုရားသခင်ကငါးမတပါးခြားတော့ဘုရားမဟုတ်ကွယ်ရရုပ်တုစင်သူတို့ကိုဥမချဝမပြူရလို့ဘုရားသခင်ပြောထားတယ်ဒါပေမဲ့သူတို့ကနော်ဘာလို့ခေါ်တဲ့
ရုပ်တုကိုကိုးကွယ်ပြီးတော့မှနော်တကယ်နိုင်ငံတွေရဲ့ဘယင်တွေရဲ့မျက်နှာตาကိုရှာကျင်ကြတယ်အဲဒါကြောင့်မလို့ဘုရားသခင်ကသူ့ရဲ့လူတွေကိုအဲ့ဒီမကောင်းတဲ့အရာတွေရုပ်တုစင်တုကိုးကွယ်နေတဲ့နေရာတွေကနေဘုရားသခင်တို့နှုတ်ကဲနှုတ်ဖို့ရန်အတွက်ဘုရားသခင်အလုပ်လုပ်ရတော့မှာဖြစ်တယ်ဆိုတော့တရားဟောရခြင်းဓမ္မရာဇဝင်တတိယဆာဆောင်ခန်းကြီး21အပိုင်းငယ်25ကနေပြီးတော့မှ26ထဲကိုကျွန်တော်တို့ဖတ်ရအောင်ဓမ္မရာဇဝင်တတိယဆာဆောင်အခန်းကြီး21အပိုင်းငယ်25မှ26ကျမ်းစာထဲမှာပြောထားတယ်အလုံးတွေ့ပြီဆိုရင်ဒီကွာဖတ်ရအောင်နော်ဓမ္မရာဇဝင်တတိယဆာဆောင်အခန်းကြီး21အပိုင်းငယ်25မှ26ကျမ်းစာကပြောထားတယ်အာဟပ်နှင့်တူသောသူတယောက်မျှမရှိခင်ပွန်းဘေဇယေလသည်တိုက်တွန်းသဖြင့်ထာဝရဘုရားရှိ၌ဒုစရိုက်ကိုပြုလို၍ကိုရောင်းတော်သူဖြစ်၏နော်ဘေဇယေလဆိုတာကမိန်းမဖြစ်တယ်နော်ဂျေဇီဘယ်ထာဝရဘုရားသည်ဣသေလအမျိုးရှိမှနင်ထုတ်သောအာမောရိအမျိုးသားပြုသမျှအတိုင်းရုပ်တုစင်တုကိုစင်ကပ်၍ဆက်ဆွယွန်ရှာဖွယ်အမှုကိုပြု၏ဖယားသခင်ကနော်သူတို့ကိုပြည့်ညတ်တော်ပေးထားပြီးသားမင်းတို့ရုပ်တုစင်တုကိုမကိုးကွယ်ရဘူးလို့ဖယားသခင်ကပြောထားရဲ့သားနဲ့သူတို့ကဖယားရဲ့စကားကိုနားမထောင်ဘူးကျမတို့နော်သူတို့ကိုတွားပြီးတော့မှလည်းညှို့တွားထုတ်မှာမဟုတ်ဘူးကျမတို့ပြန်ကြည့်ရမယ်နော်တချို့လူတွေကသူတို့နော်ဣသေလလူတွေကတော်တော်နော်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှကျမတို့လက်ညှိုးထိုးချင်ကြတယ်ကျမတို့သက်တာပြန်ကြည့်ပါကျမတို့ကဖယားသခင်နှုတ်ကပတ်တော်ကိုတကယ်ပဲလက်လျှောက်ကျင့်သုံးသလားဖယားသခင်ရဲ့နှုတ်ကပတ်တော်အတိုင်းနေ့စဉ်နဲ့များကျင့်သုံးသလားကျမကိုယ်တိုင်ကအစနော်အရန်ကိုပြစ်များလုံးနဲ့သူဖြစ်တယ်နော်ဓမ္မတစ်ထဲမှာလည်းပြောထားတယ်အသွေးသားကနော်ကျွန်ုပ်တို့ရဲ့ဝိညာဉ်ကအရန်ကိုတောင်းတပေးမယ်ကျမတို့ခန္ဓာကအရန်ကိုအားနေတယ်အဲ့ဒါကလူတိုင်းရဲ့တဘာဝပဲဒါပေမဲ့အဲ့ဒီအရာကိုနော်ငါကအဲ့လိုဖြစ်တယ်ဆိုတဲ့အရာကိုအခွင့်ကောင်းယူပြီးတော့မှနော်ငါရဲ့တဘာဝပင်ကွာဒီလိုပဲဆိုပြီးတော့မှမပြောင်းလဲဖို့မဟုတ်ဘူးပြောင်းလဲရမယ်နော်အသစ်ပြုတ်ပြင်သောတဘာဝဖြစ်ရမယ်ငါဒီလိုလူမျိုးငါဘယ်တော့မှပြောင်းလဲတတ်မှာမဟုတ်ဘူးဆိုပြီးတော့မှကျမတို့ငြိမ်နေဖို့မဟုတ်ဘူးဘုရားသခင်အဲ့လိုလူမျိုးတွေကိုဘုရားသခင်မကြိုက်ဘူးနော်အပြစ်ကိုသိရတဲ့နဲ့ငါဒါလုပ်ရင်ဘုရားသခင်မကြိုက်ဘူးငါမလုပ်နိုင်ဘူးဒါပေမဲ့ဘုရားသခင်အကူအညီဖြင့်ငါနော်ငါပြောင်းလဲရမယ်ဆိုပြီးတော့ဘုရားသခင်စီမှာဆုတောင်းပြီးတော့မှဘုရားသခင်ထဲမှာအကူအညီကိုရရှိမယ်ဆိုရင်မပြောင်းလဲနိုင်တဲ့အရာကိုယ့်ရဲ့မကောင်းတဲ့အကျင့်တွေကိုယ့်ရဲ့မကောင်းသောဒုစရိုက်တွေနော်မကောင်းသောအရာတွေအားလုံးကိုယေရှုဘုရားအသွေးတော်ကမဆေးကြောပေးနိုင်တဲ့အပြစ်တစုံတစ်ခုမှမရှိဘူးအဲကြောင့်လို့ဘုရားရဲ့အကူအညီကျမတို့လိုအပ်တယ်ဘုရားရဲ့အကူအညီမရှိဘူးဆိုရင်ယနေ့အထိကျမတို့အသက်ရှင်နေနိုင်မှာမဟုတ်ဘူးအဲ့လိုမျိုးပြောတဲ့အခါမှာဘုရားကိုမယုံကြည်တော်သူတွေဘုရားကိုမသိတော်သူတွေအသက်တာမှာနော်ကျမတို့ကအပြစ်ဆိုရင်ဆိုလိမ့်မယ်နော်တကယ်ကနော်တကယ်တော့ဘုရားမရှိဘူးဆိုရင်ကျမတို့သက်တာလည်းမရှိပါဘူးဘုရားသခင်ကသူ့ရဲ့တနာချင်းပြုနာကြောင့်တော့ကျမတို့ကယ်တင်ခြင်းကိုရရှိပြီးတော့မှဒီကယ်တင်ခြင်းအဖြစ်နော်ကျမတို့ဘုရားရဲ့နှုတ်ကပတ်တော်တွေကိုမနဲ့နော်စူးစမ်းပြီးတော့မှကျမတို့လိုက်နာရမှာဖြစ်တယ်လူအနေနဲ့မလုံနိုင်ဘူးဟုတ်တယ်လုံးဝကိုမလုံနိုင်ဘူးဘာကြောင့်လဲကျမတို့ကအပြစ်သားဖြစ်တယ်နော်အမြဲတမ်းအပြစ်နဲ့နော်အမြဲတမ်းအတူလိုက်လျှောက်တက်ရှင်နေတဲ့သူတွေဖြစ်တယ်အဲ့ဒီအပြစ်ကနေပြီးတော့ဘုရားသခင်ကယ်နှုတ်ပြီးတဲ့အခါမှာကျမတို့ကအပြစ်ထဲမှာသေရမှာဖြစ်တယ်လူတွေတယောက်ကနော်သူ့ကိုနော်ဓာတ်နဲ့နှုတ်ဆင်းတော်၎င်းသူ့ကိုတကုံထိုးရင်တော့သူသိမှာမဟုတ်ပါကြောင့်လေသူသေနေပြီအဲ့လိုပဲကျမတို့ရဲ့သက်တာမှာလည်းအပြစ်ထဲမှာသေရမယ်အပြစ်ထဲမှာသေရမယ်လို့ပြောတဲ့အခါမှာအပြစ်ကိုလုံးကျမတို့နဲ့အပြစ်နဲ့မဆိုင်တော့ဘူးနော်ကျမတို့အပြစ်ဆိုတာကိုကျမမလုပ်ဖို့အပြစ်ဆိုတာကဘုရားသခင်ကကျမ်းစာထဲမှာသူ့ရဲ့နှုတ်ကပတ်တော်နဲ့မလိုက်လျှောက်တဲ့အရာမှန်သမျှကိုအပြစ်လို့ဘုရားသခင်ပြောဆိုထားတာဖြစ်တယ်ဒီအပြစ်ကကျမတို့လူသားအနေနဲ့အကုန်လုံးသိတယ်ဘယ်အပြစ်လဲဘယ်အပြစ်မဟုတ်ဘူးလေဆိုတာတော့လိန်လေချင်းနော်မကောင်းတဲ့အရာတွေအများကြီးရှိတယ်ဆိုတော့အဲ့ဒီအရာတွေနော်ကဘုရားသခင်ကိုချိန်တယ်ရပြအဲ့လိုပဲဣသေလလူမျိုးတွေကလည်းဘုရားသခင်ကသူတို့ကိုအဲဂုတုပြည်ကျုံခံရနေကနေလွတ်မြောက်ပြီးတဲ့အခါမှာသူဘုရားကိုမေ့ပြီးတော့မှကျုပ်သူစင်းသူကိုကိုးကွယ်တဲ့အခါမှာနော်ဘာဖြစ်တယ်လဲဆိုတော့သူတို့ကနော်ဘုရားသခင်ကိုမေ့လို့ပြီးတော့မှဘုရားသခင်ကသူတို့ကို
သူရဲ့နမိတ်လက္ခဏာပြရတယ်တကယ်သူသားလျင်တကယ်အသက်ရှင်တော့ဘုရားသခင်ဖြစ်တယ်ဆိုတဲ့အရာကိုဘုရားသခင်ပြသတယ်အဲ့ဒါကိုတောင်မှနော်ဤတီလာလူမျိုးတွေကမယုံကြဘူးအကယ်၍ဒါကျမတို့ဒါအဲ့ဒီအခစ်တုံးကဒါမွေးခဲ့မယ်ဆိုရင်ကျမတို့လည်းအဲ့ဒီဤတီလာလူမျိုးနော်တကယ်ပိုင်ပါမှာပြောလို့မရဘူးနော်ကိုငါလုံးဝမပါဘူးလို့မပြောနဲ့ဘာကြောင့်လဲဆိုကျမလူသားတွေဖြစ်တယ်အဲ့လိုမျိုးမပါနိုင်အောင်ဟာငါမပါဘူးငါအဲ့လိုထဲမှာမပါဘူးဆိုပြီးတော့မှဝါကြွားဖို့မဟုတ်ပါကြောင့်လေဖရာသခင်ရဲ့ကယ်တင်ခြင်းဖရာသခင်ရဲ့နော်အုပ်ချုပ်ခြင်းထဲမှာကျမတို့နေလို့တာနော်ဘယ်မကောင်းတဲ့အရာအကမှကျမတို့ကိုတိုက်ခိုက်နေတာမတိုက်ခိုက်နိုင်တာနော်ကျမတို့ဆိုရင်တော့ကျမတို့လည်းအပြစ်ထဲမှာပါမှာဖြစ်တယ်အဲကြောင့်မလို့ဘုရားသခင်ယေရှုတော်ကြောင့်သူ့ရဲ့နမိတ်လက္ခဏာကိုကြည့်တဲ့အခါမှာနော်ပင်လေနီကြီးကိုနှချမ်းခွဲတာတို့နော်အဲ့အီဂျစ်ပြည်မှာတကယ်ကိုနော်template လို့ခေါ်တဲ့နော်10တကယ်နမိတ်လက္ခဏာ10ပါးပေါ့နော်အဲ့ဘုရားသခင်ကအီဂျစ်ပြည်မှာပြုတ်လုပ်တဲ့အရာတွေကိုကြည့်တဲ့အခါမှာသူတပါးတည်တာနေဘုရားသခင်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်သိရတယ်ဒါအပြင်နော်ပင်လယ်ကြီးနီကြီးမဟုတ်ဘဲနဲ့ Jerichoဂျော်ဒန်မြစ်ကိုတောင်မှဘုရားသခင်ကနှစ်ပိုင်းပိုင်းနေဒီအရာတွေကိုကြည့်တဲ့အခါမှာနော်အဲ့လိုပဲဘုရားသခင်အခုသူတို့ကဘုရားရဲ့နော်စကားကိုပြန်နားထောင်တဲ့အတွက်ကြောင့်ဘုရားသခင်သူတို့ကိုပြန်လဲပြီးတော့မှနော်ဘာအားလို့ပြောတဲ့သူတို့ကအဲ့ဘာအားကငါတို့ရဲ့ဘုရားဖြစ်တယ်နော်ဘာအားလို့ခေါ်တဲ့ရုပ်တုကိုပေါ့နော်သူတို့ကဘာပြောလဲဆိုဒါတကယ်ကိုဘုရားဖြစ်တယ်လို့ပြောတဲ့အခါမှာဘုရားသခင်ကဒီရုပ်တုကဘာမှမဟုတ်တဲ့အရာတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းဘုရားသခင်တက်သေးပြဖို့ရန်အတွက်နော်အေလိရှာနဲ့အေလိရှဲကိုအသုံးပြုတယ်နော်အေလိရှာနဲ့အေလိရှဲကိုအသုံးပြုတယ်ဓမ္မရာဇဝင်ဓမ္မရာဇဝင်တတိယဆက်ဆောင်အခန်းကြီး20အပိုင်ငယ်1ကနေ49ထဲမှာကျမတို့ဖတ်တဲ့အခါမှာနော်အဲ့အကြောင်းကျမတို့ကျမ်းစာဖတ်ရအောင်နော်ဓမ္မရာဇဝင်တတိယဆက်ဆောင်အခန်းကြီး201ကနေ49နော်အဲ့အဆုံးထိတော့မဟုတ်ဘူးအဆုံးထိကအခန်းငယ်53ထိရှိတယ်ဒါပေမဲ့ကျမတို့49ထိပဲကျမတို့ဖတ်ရအောင်နော်ဓမ္မရာဇဝင်တတိယဆက်ဆောင်အခန်းကြီး20အပိုင်ငယ်1ကနေ49အဲ့ဒါကဒုတိယကာလဘုရားသခင်နမိတ်လက္ခဏာနော်ကြီးမားစွာပြတဲ့နမိတ်လက္ခဏာကာလဒုတိယကာလဖြစ်တယ်ပထမကာလကထွတ်မြောက်ရာကျမ်း Exodus လို့ခေါ်တဲ့ထွတ်မြောက်ရာကျမ်းတကြမ်းလုံးထဲမှာဘုရားသခင်ရဲ့အလွန်အံ့ဩဖွယ်ရာကောင်းတဲ့နမိတ်လက္ခဏာကိုကျွန်မတွေ့ရမယ်ဒုတိယကာလဖြစ်တဲ့အေလိရှဲနဲ့အေလိရှာကာလမှာဘုရားသခင်ပြုလုပ်တဲ့နမိတ်လက္ခဏာကိုကျွန်မအခုဖတ်မှာဖြစ်တယ်ဟုတ်ပြီနော်ဓမ္မရာဇဝင်တတိယဆက်ဆောင်အခန်းကြီး20အပိုင်ငယ်1ကနေပြီးတော့မှ49ထဲမှာကျွန်မတွေ့ပြီဆိုရင်အတူတူကဖတ်ကြပါစို့ဓမ္မရာဇဝင်တတိယဆက်ဆောင်အခန်းကြီး20အပိုင်ငယ်1ရှုရိပြည်နှင့်ဣသေလပြည်သည်စစ်မတိုက်ပဲ3နှစ်နေပြီးမှတတိယနှစ်တွင်ယူဒရှင်ဘုရင်ယောရှဖတ်သည်ဣသေလရှင်ဘုရင်ထံသို့လာ၏အခန်းငယ်3ဣသေလရှင်ဘုရင်ကလည်းဂိလတ်ပြည်ယာမုတ်မြို့သည်ငါတို့နိုင်ငံအဝင်ဖြစ်သည်ကိုသင်တို့မသိသလောငါတို့သည်ရှုရိရှင်ဘုရင်လက်မှမနှုတ်မယူပဲငြိမ်သက်စွာနေကြပြီတကားဟုမိမိကျွန်တို့အားဆို၏ယောရှဖတ်မင်းအားလည်းဂိလတ်ပြည်ယာမုတ်မြို့၌လည်းမြို့သို့ငါနှင့်အတူစစ်ချီမီလောဟုမေးလျင်ယောရှဖတ်ကငါသည်မင်းကြီးကဲ့သို့ဖြစ်၏ငါလူတို့သည်မင်းကြီး၏လူကဲ့သို့၎င်းငါမြင်းတို့သည်မင်းကြီး၏မင်းကဲ့သို့၎င်းဖြစ်ကြသည်ဟုဣသေလရှင်ဘုရင်အားပြန်ပြော၏တဖန်ယောရှဖတ်ကထာဝရဘုရား၏နှုတ်ကပတ်တော်ကိုယနေ့မေးမြန်းပါလောဟုဣသေလရှင်ဘုရင်အားဆိုတော့ဣသေလရှင်ဘုရင်သည်ပရောဖက်400တို့ကိုစုဝေးစေပြီးလျှင်ငါသည်ဂိလတ်ပြည်ယာမုတ်မြို့သို့စစ်ချီကောင်းတလောမချီပဲနေကောင်းတလောဟုမေးတော့သူတို့ကချီတော်မူပါထာဝရဘုရားသည်အရှင်မင်းကြီး၏လက်တော်သို့အပ်တော်မူမည်ဟုရှောက်ကြ၏ကဲခဏရက်မယ်နော်ဒီမှာကျွန်တော်ဒီနေရာမှာကြည့်တဲ့အခါမှာဣသေလရှင်ဘုရင်သူတို့ဘုရင်တစ်ပါးကနော်ဣသေလရှင်ဘုရားရွေးကောက်တဲ့လူတွေပေါ့နော်အဲ့ဒီဘုရင်တစ်ပါးကသူတို့တစ်ခုလုပ်ပြီးဆိုရင်ဘယ်သူတွေကိုယင်မေးရလဲဆိုတော့ဘုရားရဲ့အမှုတော်ဆောင်တွေကိုယင်မေးရတယ်။ဘာကြောင့်ဆိုတော့သူတို့ဘုရားသခင်အကူအညီမရှိဘူးဆိုရင်မတတ်နိုင်ဘူးဆိုရအောင်သူတို့သိတယ်။ဘုရားသခင်ကဣသေလဘုရင်ဣသေလနိုင်ငံရဲ့တကယ်ဘုရင်ကဘုရားဖြစ်တယ်။ဆိုရအောင်သူတို့သိတဲ့အတွက်ကြောင့်ပရောဖက်တွေကိုမေးတယ်ပရောဖက်ဆိုတာကဘုရားသခင်အသုံးတော်ခံနေဖြစ်တယ်
မေးတဲ့အခါမှာနော်ဘုရားသခင်ကသူတို့prophet တွေကနေပြီးတော့မှတဆင်းသူတို့ကိုပြန်လဲပြီးတော့မှသတင်းပြန်ပေးတယ်ကဲအခန်းငယ်6အခန်းငယ်9ယောရှဖတ်မင်းကယောရှဖတ်ကလည်းငါတို့မင်းမြတ်စီယာထာဝရဘုရားဤ prophet တစုံတပါးမြမရှိသလိုဟုမေးတော့ဤဒေလရှင်ဘင်းကထာဝရဘုရားကိုမင်းမြတ်ရတော်သူထက်နော်ဤမလာတာမိခါရှိသေး၏တို့ရတွင်ထိုသူကိုငါမုံ၏ငါ၌မင်္ဂလာစကားကိုမဟောအမင်္ဂလာစကားကိုသာဟောတတ်သည်ဟုယောရှဖတ်အားဆိုလျင်ယောရှဖတ်ကထိုတို့မင်းကြီးမပြောပါနဲ့ဟုပြန်ဆို၏ထိုအခါဤဒေလရှင်ဘင်းသည်အရာရှိတယောက်ကိုခေါ်၍ဤမလာတာမိခါကိုအလင်းအမြန်ခေါ်ခဲ့ဟုမိန့်တော်မူ၏အခန်းငယ်30ဤဒေလရှင်ဘင်းနှင့်ယူဒရှင်ဘင်းယောရှဖတ်တို့သည်မင်းမြောက်တန်စာကိုဝစ်ဆင်လျက်ရှမာရိမြို့တကားဝရှိဟင်းလင်းသောယနာယာဇပလင်ပေါ်မှာထိုင်၍ပရောဖက်အပေါင်းတို့အားအပေါင်းတို့သည်ရှေ့တော်၌ဟောပြောကြ၏အခန်းငယ်7ခေနာနာသာဇေဒကိသည်တန်ဦးချိုတို့ကိုလှုပ်၍ထာဝရဘုရားမိန့်တော်မူသည်ကကိုရောသည်ရှုရိလူတို့ကိုမဖျက်ဆီးမီတိုင်အောင်ဤဦးချိုတို့ကိုတို့နှင့်တိုးရမည်ဟုမိန့်တော်မူကြောင်းကိုဆင့်ဆို၏ပရောဖက်ပေါင်းတို့ကလည်းဂိလက်ပြည်ရာမုံမြို့သို့စစ်ချီ၍အောင်တော်မူပါထာဝရဘုရားသည်အရှင်မင်းကြီးလက်တော်သို့အပ်မည်ဟုပရောဖက်ပြု၍ဟောကြ၏မိခါကိုခေါ်၍တမန်ကပရောဖက်ပေါင်းတို့သည်မင်္ဂလာစကားကိုသာရှင်ဘင်အားတညီတညွတ်တဲ့ဟောကြ၏ကိုရောသည်လည်းသူတို့ဟောသည်နည်းသူမင်္ဂလာစကားကိုသာဟောတော်မူပါဟုဆိုလျင်မိခါကထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းထာဝရဘုရားမိန့်တော်မူသောစကားကိုသာငါပြန်ပြောရမည်ဟုဆို၏ရှင်ဘင်ထံသို့ရောက်သောအခါရှင်ဘင်ကအချင်းမိခါငါတို့သည်ဂိလက်ပြည်ရာမုမြို့သို့စစ်ချီကောင်းတလို့မချီကောင်းတလို့မေးလေမိခါကစစ်ချီ၍အောင်တော်မူပါထာဝရဘုရားသည်အရှင်မင်းကြီးလက်တော်သို့အပ်တော်မူပြီးဟုပြန်ပြောလေ၏ရှင်ဘင်ကလည်းမှန်သောစကားမှတပါအခြားသောစကားကိုထာဝရဘုရားအခွင့်နှင့်တင်သည်ငါအားမဟောမီအကြောင်းငါသည်ဘယ်နှကြိမ်တိုင်အောင်တင့်အားအကျိန်ပေးရမည်နည်းဟုမေးတော့မိခါကဤတေလမျိုးအပေါင်းတို့သည်တိုးထိန်မရှိသောတိုးကဲ့သို့တောင်များပေါ်မှာအရက်ကွဲပြားလျက်ရှိသည်ကိုငါမြင်၏ထာဝရဘုရားကလည်းဤသူပေါင်းတို့သည်အရှင်မရှိသောကြောင့်အသီးသီးကိုယ်နေရာသို့ပြန်ကြပါလေစေဟုမိန့်တော်မူကြောင်းကိုရှောက်ဆို၏ဤတေလရှင်ဘုရင်ကလည်းသူသည်ငါ၌မင်္ဂလာစကားကိုမဟောအမင်္ဂလာစကားကိုသာဟောတတ်သည်ဟုမင်းကြီးကငါမပြောသလိုဟုရှောရှဖကဆို၏မိခါကလည်းတို့ဖြစ်၍ထာဝရဘုရားအမိန့်တော်ကိုနားထောင်ပါထာဝရဘုရားသည်ပလင်တော်ပေါ်မှာထိုင်တော်မူသည်ကို၎င်းကောင်းကင်ဘိုးချေအပေါင်းတို့သည်လက်ရတော်ဘက်လဝဲတော်ဖက်၌နေရက်နေကြသည်ကို၎င်းငါမြင်၏ထာဝရဘုရားကလည်းအာဟတ်သည်ဂိလက်ပြည်ရာမုတ်မြို့သို့စစ်ချီ၍ဆုံးစေခြင်းကအဘယ်သူသွေးဆောင်မင်းမျိုးမေးတော့အချံရံတို့သည်တယောက်တနည်းစီပြန်လျှောက်ကြ၏တဖန်ဝိညာဉ်တပါးသည်လာ၍ထာဝရဘုရားရှိတော်၌ရက်လျက်အကျွန်ုပ်သွေးဆောင်ပါမည်ဟုလျှောက်ရင်ထာဝရဘုရားကအဘယ်သို့သွေးဆောင်မည်နည်းဟုမေးတော့အကျွန်ုပ်သွား၍ထိုမင်းကြီး၏ပရောဖက်အပေါင်းတို့ထဲမှမုတာစကားကိုပြောတတ်သောစိတ်ဝိညာဉ်ဖြစ်ပါမည်ဟုပြန်လျှောက်တော့တင်သည်သွေးဆောင်၍နိုင်လိမ့်မည်ထိုတို့သွား၍ပြုလောဟုမိန့်တော်မူ၏တို့ဖြစ်၍ထာဝရဘုရားသည်မုတာစကားကိုပြောတတ်သောဝိညာဉ်စိတ်ဝိညာဉ်ကိုမင်းကြီး၏ပရောဖက်တို့၌သွင်းတော်မူပြီးမင်းကြီးအမှုမှာအမင်္ဂလာစကားကိုပြောတော်မူပြီးဟုဟောလေ၏ထိုအခါခေနနာ၏သားဇေဒခိသည်ချင်းလာ၍မိခါ၏ပါဇက်ကိုပုတ်လျက်ထာဝရဘုရားဝိညာဉ်သည်တင်နှင့်နှုတ်ဆက်ခြင်းကအဘယ်လမ်းဖြင့်ငါမှထွက်တော်မူသည်ဟုမေးလျင်မိခါကတင်သည်ပုံးရှောင်၍နေခြင်းကအသွင်အခန်းထဲသို့ဝင်သောနေ့၌တင်မြင်လိမ့်မည်ဟုဆို၏အခန်းငယ်26ဤဒေလရှင်ဘုရင်ကမိခါကိုမြို့ဝင်မင်းအာမုန်ထံသားတော်ယောရှထံသို့ယူသွား၍ဤသူကိုထောင်ထဲမှလောင်ထားကြငါသည်ငြိမ်ဝတ်စွာပြေမလာမီတအောင်စင်းရဲစွာစားတော့စေဟုအမိန့်တော်ရှိကြောင်းကိုဆင့်ဆိုတော်ဟုစီရင်မိခါကလည်းမင်းကြီးသည်ငြိမ်ဝတ်စွာပြန်လာရမည်ထာဝရဘုရားသည်ငါအားမိန့်တော်မမူအိုးလူများအပေါင်းတို့နားထောင်ကြတော့ထိုဤဒေလရှင်ဘုရင်နှင့်ယူဒရှင်ဘုရင်ယောရှဖတ်တို့သည်ဂိလက်ပြည်ရာမုတ်မြို့သို့စစ်ချီကြ၏
ဤတေလရှင်ဘုရင်ကငါသည်ခြားနာသောအရာကိုဆောင်၍စစ်ပွဲသို့ဝင်မည်မင်းကြီးမူကားမင်းမြောက်တစားကိုဝစ်စင်ပါမင်းကြီးကမင်းမြောက်တစားကိုဝစ်စင်ပါလို့ယောရှဖတ်အားဆိုပြီးမှဤတေလရှင်ဘုရင်သည်ခြားနာသောအရာကိုဆောင်လျက်စစ်ထဲသို့ဝင်၏ရှုရိရှင်ဘုရင်ကဤတေလရှင်ဘုရင်မှတပါအခြားသောလူကြီးလူငယ်ကိုမတိုက်နှင့်ဟုယထာစီသူရဲများကိုအုပ်သောဘိုသုံးကျိတ်နှစ်ယောက်တို့ကိုမာထားနှင့်သောကြောင့်ယထာစီသူရဲဘိုအခန်းငယ်30နဲ့ယထာစီသူရဲအိုဘိုမင်းတို့သည်ယောရှဖတ်ကိုမြင်သောအခါအကယ်စင်စစ်ထိုးသူသည်ဤတေလရှင်ဘုရင်ဖြစ်လက်မည်ဟုဆိုလျက်သူ့ကိုတိုက်ချင်းကလမ်းလွှဲ၍ယောရှဖတ်လည်းကြွေးကြော်လေ၏ဤတေလရှင်ဘုရင်မဟုတ်ကြောင်းကိုယထာစီသူရဲ့ဘို့တို့သည်ရိပ်မိသောအခါမလိုက်ပဲအခြားသို့ရှောင်သွားကြ၏လူတယောက်သည်မရွယ်ပဲလေးနှစ်ပြည့်၍မရွယ်ပဲလေးနှစ်ပြည့်၍ဤတေလရှင်ဘုရင်ကိုတန်ချက်အစစ်ကြားမှာမှန်နေသောငါကိုစစ်ပွဲထဲကလဲ့၍ထုတ်ဆောင်တော့ငါနာသည်ဟုမိမိယထာထိန်ကိုဆို၏ထိုနေ့၌တိုး၍တိုက်ကြ၏ရှင်ဘုရင်သည်ရှုရိလူတစ်ဖက်သို့ယထာတော်ထဲမှလူကိုမြည်၍ထိုင်နေ၏ညဥယံ၌အသက်တော်ကုန်၏ထိခိုက်အရာအနာမသွေးသည်ယထာကဲ့သို့ယို၏အခန်းငယ်36လူအပေါင်းတို့သည်ကိုနေသောမြို့ပြည်သို့ပြန်သွားကြဟုနေဝင်သောအခါတသက်လုံးကိုကြွေးကြော်လေ၏ထို့သို့ရှင်ဘုရင်သေ၍ရှမာရိမြို့သို့ရောက်သည်ဖြင့်တကြိုချင်းကိုခံရ၏ယထာတော်နှင့်လက်နက်တော်ကိုရှမာရိမြို့ရေကန်၌ဆေးသည်ဖြင့်ထာဝရဘုရားမိန့်တော်မူသောစကားနှင့်အညီခွေးတို့သည်အသွေးကိုလျက်ကြ၏အာဟပ်ပြုသောအမှုအရာကျွင်းလေသမျှတို့နှင့်တီဆောက်သောစင်စွယ်နှံပြုစုသောမြို့တို့သည်ဤတေလရာဇဝင်၌ရေးထားလျက်ရှိ၏အာဟပ်သည်ဘိုးဘေးတို့နှင့်အိပ်ပျော်၍သားတော်အာခဇိသည်ခမဲတော်ရာ၌နန်းထိုင်၏ဤတေလရှင်ဘုရင်အာဟပ်နန်းဆန်၄နှစ်တွင်အာတတသာယောရှဖတ်သည်အသက်35နှစ်ရှိသောယူဒနိုင်ငံကိုအစိုးရ၍ယေရုရှလင်မြို့၌25နှစ်ဆိုးဆန်လေ၏မေရောကရှီလဟိသမီအဇုဘအမည်ရှိ၏ထိုမင်းသည်ခမဲတော်အာတလိုက်တော်လမ်းကိုမလွယ်အကုံအစင်လိုက်၍ထာဝရဘုရားရှိတော်၌ဖြောင့်မတ်သောအကျင့်ကိုကျင့်၏တို့ရာတွင်မြင့်သောရက်တို့ကိုမပယ်ရှားသောကြောင့်လူတို့သည်ထိုရက်တို့၌ပူဇော်၍နှံ့တာပေါင်းကိုမိရှို့ကြ၏ယောရှဖတ်မင်းသည်ဤဒေလရှင်ဘုရင်နှင့်စစ်မတိုက်ပဲမိတ္တဟာယဖွဲ့လေ၏ယောရှဖတ်ပြုသောအမှုအရာကျွင်းလေသမျှတို့နှင့်တကိုးကြီးချင်းတိုက်ခိုက်ခြင်းရာတို့သည်ယူဒအရာဇဝင်၌ရေးထားလျက်ရှိ၏ခမဲတော်အာတတလက်ထက်၌ကြံကျွင်းသောယောက်ျားအလိုတို့လိုက်သောမိန်းမရှာတို့ကိုပြည်တော်မှတုတ်တင်ပယ်ရှင်းလေ၏ထိုကာလစီတုံပြည်၌ရှင်ဘုရင်မရှိယူဒဘုရင်ခန့်ထားသောမြို့ဝင်စီရင်ရ၏အခန်း48ယောရှဖတ်သည်အောဖိယပြည်သို့ဆေလွတ်၍ရွှေကိုယူစေခြင်းကတာရှုသင်္ဘောတို့ကိုဣဇယုံကပါမြို့မှတည်အာရတာအာဇခိကငါကျွန်တို့သည်မင်းကြီးကျွန်တို့နှင့်သင်္ဘောစီးပါစေဟုယောရှဖတ်၌အခွင့်တောင်း၍ယောရှဖတ်သည်အခွင့်ပေး၏သို့တော်လည်းသင်္ဘောတို့သည်ဣဇယုံကမြို့မှကျိုးပဲ့သောကြောင့်အောဖိရမြို့သို့မသွားရဆိုပြီးတော့မှအကျဉ်းစာထဲမှာကျမတို့ကိုနော်တမိုင်းအကြောင်းနည်းနည်းပြောထားတယ်ဆိုတော့ဒီအရာကိုကြည့်တဲ့အခါမှာနော်ဘုရားသခင်ကဒီဘယင်ကောင်းပေါ့နော်ယောရှဖတ်ကိုသူတို့ကဘုရားရဲ့နှုတ်ကပတ်တော်ကိုနားထောင်တဲ့အခါမှာသူတို့ဘုရားသခင်ကအောင်မြင်ခြင်းကိုပေးတယ်စစ်တိုက်တဲ့အခါမှာဘုရားသခင်အောင်မြင်ခြင်းပေးတယ်အဲ့ဒါကဘုရားသခင်ရဲ့နော်နမိတ်လက္ခဏာတစ်ခုပဲဖြစ်တယ်ပြီးတော့နော်အဲ့လိုမျိုးဓမ္မဟောင်းထဲမှာဖြစ်ပျက်တဲ့အရာတွေနော်တကယ်judges လို့ခေါ်တဲ့တရားသူကြီးမတ်စာတွေကိုကျွန်တော်တို့ဖတ်တဲ့အခါမှာလည်းများစွာသောနမိတ်လက္ခဏာတွေကိုကျွန်တော်တို့တွေ့ရတယ်အလွန်အံ့ဩဖွယ်နမိတ်အခုကျွန်တော်တို့ဖတ်တဲ့အခါမှာနော်တကယ်ကိုဘာမှမဟုတ်တယ်လို့ကျွန်တော်တို့ထင်ရတယ်ဒါပေမဲ့တကယ်ချင်းဆောက်လေးလေးနဲ့ပြန်လဲပြီးတော့မှဖတ်ကြည့်ပါဖတ်ကြည့်တဲ့အခါမှာဘုရားတကယ်နမိတ်လက္ခဏာနော်ကျွန်တော်တို့လူတွေအနေနဲ့
စီစဉ်တယ်เนาะကျမတို့လူတွေအနေနဲ့ပြုလုပ်တယ်လူတွေအနေနဲ့ဘာလုပ်မယ်ဆိုပြီးတော့မှကျမတို့စီစဉ်နေထားတယ်ဒါပေမဲ့ဘုရားသခင်ရဲ့စီရင်ခြင်းကအမြဲတမ်းเนาะဖြစ်တည်တာဖြစ်တယ်အမြဲတမ်းတည်တာဖြစ်တယ်ကျမလူတွေရဲ့ပြုလုပ်တဲ့အရာမှန်တယ်များကဘယ်တော့မှမတည်ပါဘူးเนาะဆိုတော့ကျမဒီတမိုင်းကိုဖတ်တဲ့အခါမှာဘုရားလူတွေကเนาะဘုရားလူတွေကိုဘုရားကကူညီတယ်၊ကွယ်ကာတယ်၊စောင့်ရှောက်တယ်နော်မကောင်းသောအရာတွေကနေပြီးတော့မှဘုရားသခင်ကသူတို့ကိုကယ်နှုတ်တယ်အဲ့ဒါကဘုရားရဲ့နမိတ်လက္ခဏာပဲတကယ်ကိုနမိတ်လက္ခဏာပဲဖြစ်တယ်ကယ်နှုတ်ခြင်းခံရတယ်ဆိုတာကနော်လူအနေနဲ့ကြည့်မယ်ဆိုရင်လုံးဝကိုမဖြစ်နိုင်ဘူးဒါပေမဲ့ကယ်နှုတ်လိုက်တဲ့အခါမှာနော်တကယ်ကိုနမိတ်လက္ခဏာဖြစ်သွားတာဖြစ်တယ်ဘုရားသခင်ရဲ့နမိတ်လက္ခဏာပြုလုပ်ခြင်းကလူတွေရဲ့နမိတ်လက္ခဏာခဲတော့မဟုတ်ပါဘူးလူတွေကနမိတ်လက္ခဏာမလုပ်နိုင်ပါဘူးဘာကြောင့်လဲဆိုတော့လူတွေကကျွန်တော်တို့အပြစ်သားဖြစ်တယ်ဘုရားတပါးကတာလင်းနမိတ်လက္ခဏာကိုပြုလုပ်နေတာဖြစ်တယ်နော်ဒါပေမဲ့ဒီဒုတိယကာလပြီးတဲ့အခါမှာနော်ဤတေလလူမျိုးတွေကအခုဘုရားသခင်ရဲ့ဂတိတော်ပေးထားတဲ့ကာနန်မြို့မှာနေပြီးတဲ့အခါမှာသူတို့နော်ဘာဗလုန်ရဲ့အုပ်စိုးမှုကိုသူတို့ပြန်လဲပြီးတော့ခံပြီးတော့မှဘာဗလုန်မြို့မှာနေတဲ့အခါမှာအရန်ကြီးနမိတ်လက္ခဏာဆိုတာမရှိဘူးဒါပေမဲ့တတိယနော်တကယ်ကိုကြီးမားသောနမိတ်လက္ခဏာဖြစ်ပေါ်တဲ့တတိယကာလကဘယ်ကာလဆိုလို့ယေရှုဖခင်ရဲ့နော်ယေရှုဖခင်လောကမှာဆင်းကြွလာတဲ့အခါရဲ့ယေရှုဖခင်ရဲ့နောက်လိုက်နော်တမန်တော်12ပါးရဲ့သူတို့ရဲ့အချိန်မှာပေါ့နော်တကယ်ကိုထူးဆန်းတဲ့နမိတ်လက္ခဏာတွေများစွာဖြစ်ပေါ်လူသေးတွေအသက်ပြည့်ရှင်တဲ့နော်ခြေမစွမ်းတဲ့သူတွေနော်မွေးရပါခြေလက်တည်နေတဲ့သူတွေလမ်းလျှောက်တယ်သွေးအမျိုးသမီးပေါ့နော်တကယ်သူတို့ခံစားနေရတဲ့ဘယ်ဆရာအောင်နဲ့ပဲပြမပြောင်းနိုင်တဲ့အရာကိုလည်းဘုရားသခင်ပျောက်စေအဲ့ဒီအရာကနမိတ်လက္ခဏာဖြစ်တယ်နော်အခုချိန်မှာဒါအဲ့လိုမျိုးနမိတ်လက္ခဏာရှိတယ်ဆိုရင်ဘယ်သူမှစိတ်သွားမှာမဟုတ်တော့ဘူးဒါပေမဲ့အဲ့ချိန်မှာအဲ့ဒီအခက်ခါတော့ကပေါ့နော်ဒီအဲ့ဒီကာလကတတိယကာလဖြစ်တယ်ယေရှုဖခင်လောကကိုဆင်းကြွလာတဲ့အချိန်နဲ့နော်တကယ်ယေရှုဖခင်ရဲ့တမန်တော်12ပါးရဲ့ထူးဆန်းသောနမိတ်လက္ခဏာတွေအဲ့ဒီ3ပါးကအဲ့ဒီနော်ပြုလုပ်တဲ့အရာတွေကတကယ်ကိုနမိတ်လက္ခဏာကာလ3ကာလတတိယကာလဖြစ်တယ်ဆိုတော့ဒီဘုရားသခင်နမိတ်လက္ခဏာတွေကိုကျွန်မကြည့်တဲ့အခါမှာဘာကိုသင်ခန်းစာယူရမလဲဆိုတော့ဘာကိုဘုရားသခင်ကကျွန်တော်တို့ကိုပြောချင်လဲဘာကိုနော် message ပေးချင်လဲဘာကိုပြသချင်လဲဆိုတဲ့အရာကိုကျွန်တော်သိဖို့လိုအပ်တယ်ဒီရကဒီနမိတ်လက္ခဏာတွေကကျွန်တော်တို့ဝါကြွဖို့မဟုတ်ဘူးနော်ဒီနမိတ်လက္ခဏာတွေကဘာကြောင့်လဲဆိုတဲ့အရာကိုနှစ်ကောခန်းကြီး3အပိုင်ငယ်73ကနေ16ထဲမှာနှစ်ကောခန်းကြီး3ဘာကြောင့်ကျွန်တော်တို့ဒီနမိတ်လက္ခဏာဘုရားသခင်ပေးတယ်လဲဆိုတော့နော်နိကောခန်းကြီး3ထဲမှာကျွန်တော်ပြန်ဖတ်တဲ့အခါမှာတွေ့ရမယ်ဘုရားသခင်ကလူတွေကိုနော်တကယ်သူသားလျင်တကယ်အသက်ရှင်တဲ့ဘုရားသခင်ဖြစ်ကြောင်းဖြစ်ပါတယ်ဆိုတဲ့အရာကိုအချိန်ပြသရဲ့သားနဲ့လူတွေရဲ့စိတ်ကျမတို့နော်လောကလူသားတွေရဲ့စိတ်ကခိုင်မာပြီးတော့မှဘုရားသခင်ကိုမယုံကြည်ခြင်းဘူးအဲဒါကြောင့်မလို့ဒီနမိတ်လက္ခဏာတွေဖြစ်လာတာဖြစ်တယ်အဲ့ဒီနမိတ်လက္ခဏာဖြစ်ရဲ့သားနဲ့ကိုမယုံကြည်ခြင်းသေးတယ်အဲ့ဒါကဘာလို့ဖြစ်သွားဆိုတော့နော်ကျမတို့အပြစ်ဖြစ်သွားပြီနော်ကျမတို့အပြစ်ဖြစ်သွားပြီလို့ပြောတဲ့အခါမှာဘုရားသခင်အရင်တော့ဘုရားသခင်အပြစ်အခုတော့ကျမတို့ပြောတာမဟုတ်ဘူးအရင်ကတည်းကဘုရားသခင်မှာကျမတို့သိထားရမယ့်အရာတစ်ခုကဘုရားသခင်မှာအပြစ်လုံးဝမရှိအပြစ်နဲ့မဆိုင်တဲ့ဘုရားဖြစ်တယ်အပြစ်တဲ့ဇက်မှမရှိအပြစ်ဆိုတာနော်သူနဲ့လုံးဝပတ်သက်ခွင့်မရှိဘူးပတ်သက်လို့ကိုမရတဲ့အရာဖြစ်တယ်ကျမတို့နဲ့ကြတော့အပြစ်ကနော်အမြဲတမ်းကျမတို့ရဲ့တဘာဝဖြစ်တဲ့အပြစ်ကဆိုတော့ဘုရားသခင်ကကျမတို့ကယ်နှုတ်ပြီးပြီအဲ့ဒီအရာကိုမယုံကြည်တဲ့အတွက်ကြောင့်ခိုင်မာစေတဲ့အတွက်ကြောင့်ဒီအပြစ်ကြောင့်ဘုရားသခင်နမိတ်လက္ခဏာပြောအဲ့ဒီနမိတ်လက္ခဏာပြရတဲ့တဲ့ကိုကျမတို့စိတ်နှလုံးခိုင်မာစေနေတာဖြစ်တယ်အဲ့ဒါကြောင့်မလို့နှစ်ကောအခန်းကြီး3ပိုက်ငယ်73ကနေ16ထဲမှာကျမ်းစာကပြောထားတယ်ဆိုတော့နှစ်ကောအခန်းကြီး3အပိုက်ငယ်73ကနေ16ထဲမှာကျမ်းစာကပြောထားတယ်ပယ်ရှင်းသောအရာဤအဆုံးကိုဣသေလအမျိုးသားတို့သည်စစ်မကြည့်ရှုစေခြင်းကမောရှေသည်မိမိမျက်နှာကိုဖုံးဖို့တကယ်တော့ငါတို့သည်မပြုကြအခန်းငယ်14သူတို့စိတ်နှလုံးသည်သူတို့စိတ်နှလုံးသည်မိုက်မဲလျက်ရှိ၍ယခုတိုင်အောင်ဓမ္မဟောင်းကျမ်းကိုဖတ်သောအခါအနတ်အတိတ်ပဲသည်ဖုံးအုပ်လျက်ရှိအကြောင်းမူကားခရစ်တော်အားဖြင့်
ဒါထိုဖုံးအုပ်ချင်းအကြောင်းကိုပယ်ရှင်းရည်နော်ဘာကြောင့်လဲဆိုတော့ဂျူးလူမျိုးတွေကသူတို့ကဓမ္မဟောင်းကျမ်းကိုပဲတကယ်ကင်ဆွဲပြီးတော့မှဓမ္မသစ်ယေရှုဖခင်ကိုတော့မှသူတို့တကယ်မေရှိယဖခင်ကျွန်ုပ်တို့အတွက်နော်အပြစ်အတွက်ကြောင့်အသေးခံမဲ့ဖခင်အပြစ်အတွက်ကြောင့်၃ရက်မြောက်သောနေ့မှာရှင်ပြန်မဲ့ဖခင်ဆိုတော့သူတို့လုံးဝမယုံကြည်ဘူးဆိုတော့ဒီ judicial blindness လို့ခေါ်တယ်နော်ဂျူးလူမျိုးတွေရဲ့ဓမ္မယေရှုဖခင်ကိုမယုံကြည်ခြင်းတဲ့အရာကသူတို့ကိုနော်ကဲတင်ချင်းကနေပြီးတော့မှမောင်မဲဆိုတာဖြစ်တယ်အခုထိပဲเนาะဂျူးလူမျိုးတွေကယေရှုဖျားတည်အသက်ရှင်သောဖျားခင်ရဲ့သားတော်ဆိုတာကိုသူတို့လုံးဝမယုံဘူး။ဘာကြောင့်လဲဆိုတော့သူတို့ရဲ့ judicial law เนาะ law တွေသူတို့ရဲ့ဥပဒေတွေသူတို့ရဲ့ကျမ်းတွေအများစွာကเนาะဖျားသခင်ကိုမောရှေရဲ့ပြည့်ညက်ကျမ်းတွေကိုပဲသူတို့ကเนาะတကယ်ဖျားရဲ့နှုတ်ကပတ်တော်ဖြစ်တဲ့ကျမ်းတဲ့အရာတွေကဖျားရဲ့နှုတ်ကပတ်တော်မဟုတ်ဘူးဆိုပြီးတော့မှသူတို့ညင်းပယ်ကြတယ်။ဆိုတော့ဒီအရာတွေကသူတို့ကိုเนาะဘာလုပ်လဲဆိုတော့သူတို့ကိုကဲတင်ချင်းကနေပြီးတော့မှဝေးကွာစေတယ်အဲ့လိုထဲမှာကျွန်တော်မပါဖို့လိုရတယ်ကျမ်းစာကနော်ယေရှုဖျားကိုစိတ်နှလုံးကျွမ်းမဲ့နဲ့ယေရှုတည်ဖျားခင်ဖြစ်တည်ဆိုပြီးတော့မှကျွန်တော်နှုတ်နဲ့ဝန်ခံပြီးတော့မှစိတ်နှလုံးကျွမ်းမဲ့နဲ့ယုံကြည်မယ်ဆိုရင်ကဲတင်ချင်းဆိုတာရရှိတာဖြစ်တယ်နော်လွယ်လေးပဲပတ်စံပေးစရာမလိုဘူးတည့်ရဲ့နှလုံးသားနဲ့တကယ်ပဲယုံကြည်ဖို့တင်ကိုယ်တိုင်အပြစ်သားဆိုတော့ကိုတိဖို့နံပါတ်1ချက်ကိုအပြစ်သားဆိုတာမသိဘူးဆိုရင်ကဲတင်ချင်းလိုလားမလိုလားဆိုကျွန်တော်သိမှာမဟုတ်ဘူးနော်ဆိုတော့နော်ခန်းငယ်6ကိုဆက်ဖက်ရအောင်နော်တိုးတော်လဲထာဝရဘုရားထံတော်သို့ပြောင်းလဲသောအခါနော်ဘုရားသခင်စီမှာပြောင်းလဲတဲ့အခါမှာထိုဘုရားသခင်ဝိညာဉ်တော်တရားသည်လွတ်ချင်းချမ်းသာပေးတတ်၏သူတို့ဘုရားသခင်ကိုယုံကြည်ယေရှုဖျားကိုယုံကြည်တဲ့အခါမှာသူတို့မမြင်နိုင်တဲ့နော်ကွယ်နေတဲ့အရာတွေအားလုံးကဘာဖြစ်သွားလဲဆိုတော့ပြင်လဲပြီးတော့မှမြင်လာတယ်။အိုးငါပြုလုပ်တဲ့အရာတွေကမားပါလား။ငါကဘာမှမဟုတ်ပါလား။ဒီနော်ပြည့်ညက်ချမ်းတွေကိုသူတို့ကိုယ်တိုင်ကျင့်မှသာကဲတင်ချင်းရရှိအလုတ်ကြောင့်သူတို့အလုတ်အဖြစ်ကောင်းကင်နိုင်ငံရောက်ရှိနိုင်တယ်ဆိုပြီးတော့မှသူတို့ယုံကြည်တယ်။ဒါပေမဲ့ကျမ်းစာထဲမှာကျမတို့ဘလောက်ပဲကောင်းမှုကုသိုလ်လုပ်လို့ဘလောက်ပဲကောင်းတာလုပ်လို့ယေရှုဘုရားကိုမယုံကြည်ဘူးဆိုရင်တွားရမယ်လမ်းကဒလန့်မရှိတယ်ငရဲဖြစ်တယ်အဲ့ဒါကိုသူတို့ကမယုံပဲနဲ့เนาะသူတို့ကောင်းမှုကုသိုလ်လုံးမှာကောင်းကင်နိုင်ငံရောက်မယ်လို့ပြီးတော့ထင်ကြတဲ့အခါမှာเนาะဘုရားသခင်သူတို့ကိုသူတို့ရဲ့မားချင်းကိုပြန်ရတော့မယ်အဲကြောင့်မလို့ဘုရားသခင်ကိုသူတို့ယုံကြည်တဲ့အခါမှာဘုရားသခင်ဝိညာဉ်တော်ကသူတို့ကိုအဲ့ဒီမောင်နေတဲ့သူတို့เนาะမမြင်နိုင်တဲ့အရာတွေကိုကွဲเนาะထဲကနေပြီးတော့မှကဲလွတ်ပြီးတော့မှချမ်းသာပေးတယ်ငါတို့ရှိသမျှဒီမျက်နာကိုဖုံးမျက်နှာဖုံးကိုဖွင့်လျက်မန်ကိုကြည့်တကယ်တော့ဘုရားသခင်ဘုန်းအတိတော်ကိုကြည်မြည်၍ဝိညာဉ်တရားဤအရှင်သည်ရောင်ချီတော်ကိုလွတ်တော်မူမိအကြောင်းငါတို့သည်ဘုန်းအတိတိုးပွားပြီးပုံတရံနဲ့အညီပြောင်းလဲခြင်းရှိရကြ၏ကျမတို့ဘုရားသခင်ကိုယေရှုဘုရားသခင်အသက်ခင်ကဲတင်မှရှင်ပြည့်ယုံကြည်ပြီးတဲ့အခါမှာအရင်တုန်းကလိုအပြစ်သားကဲ့သို့မနေတော့ဘဲနဲ့တကယ်ဘုရားသခင်သားကဲ့သို့ကျမနေရမှာဖြစ်တယ်နော်အရင်တော့ကျမဥပမာပေးခဲ့ပြီးသားနန်းတော်နန်းသူနန်းသားတွေဆိုရင်သူတို့ကြိုက်တယ်လို့နေလို့မရဘူးထမင်းစားတဲ့ခါမှာဖြစ်စကားပြောတဲ့ခါမှာဖြစ်လမ်းလျှောက်တဲ့ခါမှာဘယ်အရာပဲဖြစ်ဖြစ်သူတို့စီးမြစီကနဲ့နေရတယ်။ဘာကြောင့်လဲသူတို့နန်းတော်ရဲ့နော်ဂုံတိတ်ခါကိုမချချင်တဲ့အတွက်ကြောင့်ဖြစ်တယ်။တာမန်လူမျိုးရွာနော်ကြေးရွာကလူတွေလိုမျိုးသူတို့ကြိုက်တယ်လို့ပြောအော်ဟစ်နော်ကြိုက်တယ်လို့နေလို့မရဘူး။အဲ့လိုပဲကျမတို့အသက်တာကအရင်တုန်းကနော်တကယ်မကောင်းတဲ့အပြစ်သားလိုမျိုးပဲနော်မယုံကြည်တော့သူကဲတော့ကျွန်မနေတယ်ဒါပေမဲ့ဘုရားသခင်ကိုယုံကြည်ပြီးတဲ့အခါမှာဘုရားသခင်ရဲ့ဒီယုံကြည်ခြင်းဆိုတာဘုရားသခင်ရဲ့တကယ်ကိုကြီးမားသောနမိတ်လက္ခဏာဖြစ်တယ်ကျွန်မတို့ကိုယ်တိုင်ကျွန်မဖြစ်လာတာမဟုတ်ဘူးဘုရားသခင်ရဲ့နော်တနာချင်းကိယူနာကြောင့်ကျွန်မတို့နှလုံးသားတွေကျွန်မတို့ကဟောငါအပြစ်သားဆိုတာတိလာပြီးတော့မှဘုရားသခင်ယုံကြည်အဲ့ဒါကဘုရားသခင်ကြီးမားသောနမိတ်လက္ခဏာဖြစ်တယ်ယေရှုခရစ်အဖင်သာဖြစ်တယ်ဒီအရာကလောကမှာလူတွေအများကြီးရှိတယ်အဲ့ဒီထဲမှာဖခင်တင်းတဲ့ကျွန်တော်ကယေရှုကိုသိခွင့်ရတယ်ဆိုတာကမထူးဆန်းဘူးလားနော်ကျမဆိုအရန်ကိုထူးဆန်းလို့ကျမဂျေဇုဘုရားသခင်ကိုဂျေဇုတင်လို့ဒါမဲ့အပြစ်သားဖြစ်တဲ့တခါတော့ဘုရားနော်ဘုရားကိုပြစ်မှားမိတယ်ဘုရားမကြိုက်တာလုပ်မိတယ်အဲ့လိုအချိန်မှာကျမတို့ဘုရားသခင်ရှိမှာပြည့်ဝင်ချတောင်းပန်ဖို့လိုရတယ်ဘုရားသခင်ကနော်သူကသစ္စာရှိတဲ့ဘုရားဖြစ်တည်အားလျော်ဆိုတော့ကျမတို့အပြစ်ကိုဝင်ချတောင်းပန်တဲ့အတိုင်းခွင့်လွှတ်တယ်အဲ့လိုပြောပြီးတော့မှအပြစ်ကြိုက်တဲ့လောက်လုပ်ပြီးမှဘုရားသခင်ဆိုတာအပြစ်သွားပြီးတော့မှဝင်ချတောင်းပန်ပြောရမှာမဟုတ်ဘူး
တီးရက်နဲ့လောက်တဲ့အပြစ်ကဘယ်တော့မှမကောင်းဘူးဘုရားသခင်ကဒဏ်ခတ်မှာဖြစ်တယ်ဆိုတော့ဘုရားသခင်ကိုယုံကြည်ပြီးရဲ့အခါမှာကျမတို့မျက်စိတွေနော်တကယ်ကိုမမြင်နိုင်တဲ့ဘုရားရဲ့ကောင်းမြတ်ခြင်းမမြင်နိုင်တဲ့အရာတွေကျွန်မမြင်လာပြီးတော့မှဘုရားကောင်းမြတ်ခြင်းဘုရားရဲ့နှုတ်ကပတ်တော်ဘုရားရဲ့နမိတ်လက္ခဏာတွေကျွန်မသိလာတာဖြစ်တယ်ဘုရားရဲ့နော်တာပုံတရံကိုစောင့်လာတာဖြစ်တယ်ဘသူကြောင့်လဲဆိုတော့ဘုရားသခင်တက်ကြောင့်တာဖြစ်တယ်ဆိုတော့နော်ဒီတတိယကာလကယနေ့အထိတိုင်အောင်ဖြစ်တယ်သူရဲ့နမိတ်လက္ခဏာကယနေ့အထိတိုင်အောင်ဖြစ်တာဖြစ်တယ်နော်ယေရှုဖျားလောကမှာရှိနေတဲ့အချိန်မှာပဲဖြစ်တာမဟုတ်ယေရှုဖျားရဲ့တမန်တော်တွေနော်လောကမှာသူတို့ဘုရားရဲ့အမှုတော်ဆောင်တဲ့အခါမှာဖြစ်တာမဟုတ်ယနေ့ထိတိုင်အောင်ဘုရားသခင်နမိတ်လက္ခဏာကဖြစ်နေတာဖြစ်တယ်ဒါမဲ့နော်အသင်းတော်မျိုးမျိုးကပြုလုပ်နေတဲ့နမိတ်လက္ခဏာမျိုးယေရှုနာမနဲ့ပျောက်စေဆိုပြီးတော့အဲ့လိုမျိုးနော်နမိတ်လက္ခဏာတွေမဟုတ်ဘူးဘုရားသခင်နမိတ်လက္ခဏာကတိုက်ရိုက်ဖြစ်တယ်ကောင်းကင်နိုင်ငံကဘုရားသခင်ကောင်းကင်နေပြီးမှတိုက်ရိုက်နမိတ်လက္ခဏာပြတာဖြစ်တယ်နော်သူ့ရဲ့တမန်တော်သူ့ရဲ့ကောင်းကင်တမန်တွေကိုဆေလို့ကြားပြီးကျမတို့ကိုကာကွယ်တယ်နော်ကျမတို့နေမကောင်းတဲ့အခါမှာအထူးသဖြင့်တကယ်ကိုအနာယောဂဆိုးနဲ့နော်တွေ့ကြုံရတဲ့အခါမှာဘုရားသခင်ကတိုက်ရိုက်ကျမ်းမာခြင်းကိုပေးနိုင်တာဖြစ်တယ်ဆိုတော့ဘုရားသခင်နမိတ်လက္ခဏာကဘယ်တော့မှမရက်ပါဘူးယနေ့အထိလည်းရှိပါတယ်ဒါပေမဲ့နော်ကျမတို့တချို့နော်တခြားသောဆရာတွေပြောတယ်လို့မျိုးနော်ယေရှုကိုယုံကြည်ယေရှုနာမနဲ့ပြောတိုင်းပျောက်တာမဟုတ်ပါဘူးအဲ့ဒါကဘုရားရဲ့နာမကိုနော်အလွဲသုံးစားလုပ်တာနဲ့အတူတူပါပဲအဲ့လိုပြောတဲ့အခါမှာလေယေရှုနာမမသုံးရဘူးပြောတာမဟုတ်ဘူးဘုရားယေရှုကိုယ်တိုင်ကနော်သူ့ရဲ့နာမအပြင်ကျမတို့ဆုတောင်းခိုင်းတယ်ဒါမဲ့နော်ဝမ်းနဲ့ဆရာကောင်းတာကအခုခေတ်လူတွေကနော်ဘုရားရဲ့နှုတ်ကပတ်တော်ကိုသိချာမလေ့လာပဲနဲ့ယေရှုရဲ့နာမကိုလွဲသုံးစားပြီးတော့မှနော်တကယ်ကိုချမ်းစာနဲ့မညီတဲ့အရာတွေကိုသင်ပေးကြတယ်အဲ့ဒီအရာထဲမှာနော်ကြာရှုံးတဲ့သူတွေအများကြီးရှိတယ်ကြာရှုံးတယ်ဆိုတာအသက်ဆုံးရှုံးတာပြတော့မဟုတ်အဲ့လိုမျိုးမကောင်းတဲ့နော်တကယ်ကိုမာယွန်းသောတုန်တင်ခြင်းတွေကိုယုံကြည်တဲ့သူအများကြီးရှိတယ်အဲ့ဒီထဲမှာသင်နဲ့ကျွန်တော်မပါဖို့လိုရတယ်မပါဖို့ရန်အတွက်ကျွန်မကျမ်းစာဖတ်ရမယ်ကျမ်းစာကိုဖျားသခင်ရဲ့ကိုရောကျွန်ုပ်ကိုနားလည်နိုင်တော့ဉာဏ်ကိုပေးသနာတော်မှာဆိုပြီးတော့ကျွန်တော်ဆုတောင်းရမယ်နော်ဆိုတော့ဒီဘုရားသခင်နမိတ်လက္ခဏာယေရှုဖျားနမိတ်လက္ခဏာတွေလူတွေကိုပြန်ရှင်းစေပြန်ထားမြောက်တာမျက်စိကန်းတဲ့သူမြင်တာအနာရောဂါနော်ဒီကိုပျောက်ကင်းတာအမျိုးစုံသောအရာကိုကျမ်းစာထဲမှာကျွန်တော်တို့ဖတ်ရင်ကျွန်တော်တို့တွေ့ရပါတယ်ယောဟန်ခန်းကြီး20ပိုက်ငယ်31ကနေ30ထဲမှာကျမ်းစာကဘာပြောထားလဲဆိုတော့ယောဟန်ခန်းကြီး20ရှင်ယောဟန်ခရစ်ယာန်ခန်းကြီး20ပိုက်ငယ်30ကနေ31ထဲမှာနော်ရှင်ပေါလုကsorry ရှင်ယောဟန်ကဘာပြောထားလဲဆိုတော့ဤကျမ်းစာ၌ရေး၍မထားသောအခြားနမိတ်လက္ခဏာများတို့ကိုလည်းယေရှုသည်တပည့်တော်တို့မျက်မှောက်၌ပြုတော်မူ၏ယေရှုသည်ခရစ်တော်တည်ဟူသောဘုရားသခင်သားတော်ဖြစ်တော်မူသည်ကိုသင်တို့သည်ယုံကြည်မိအကြောင်းထို့သို့ယုံ၍နာမတော်အားဖြင့်အသက်ကိုရမိအကြောင်းဤမြလောက်ရေးထားလျက်ရှိယောဟန်ကဘာပြောထားလဲဆိုတော့ဒီမာသဲမှာကုလုကယောဟန်ထဲမှာရေးထားတဲ့ဘုရားယေရှုဖျားရဲ့နမိတ်လက္ခဏာတွေကနော်အဲ့ရေးထားတဲ့အရာအတိုင်းပဲဖြစ်တာမဟုတ်ဘူးမရေးထားတဲ့ဘုရားသခင်ယေရှုဖျားပြုလုပ်တဲ့နမိတ်လက္ခဏာတွေများစွာရှိသေးတယ်အဲ့ဒီအရာကိုရေးမယ်ဆိုရင်မလောက်ဘူးတဲ့အဲ့လောက်တောင်မှဘုရားသခင်နမိတ်လက္ခဏာပြသခဲ့တာဖြစ်တယ်သူကဘုရားသခင်ရဲ့သားဖြစ်ကြောင်းဘုရားသခင်သားမဟုတ်ခဲ့ဘူးဆိုရင်သူဒီနမိတ်လက္ခဏာတွေပြသလို့ရမှာမဟုတ်ဘူးဆိုတော့ဒီနမိတ်လက္ခဏာတွေကိုကြည့်ချင်အပြင်သူကတကယ်အသက်ရှင်တဲ့ဘုရားသခင်ရဲ့သားတော်သင်နဲ့ကျွန်တော်အတွက်ကြောင့်ကားလေးပေါ်မှာအသေးခံပြီးတော့မှ3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့အသက်ရှင်တဲ့ဘုရားသခင်ဖြစ်ကြောင်းကိုသူသိပြသွားတာဖြစ်တယ်အဲ့ဒါကြောင့်မလို့ရှင်ယောဟန်ကိုယ်တိုင်ကလည်းဘုရားယေရှုဘုရားနမိတ်လက္ခဏာတွေအကုန်လုံးကိုတန်းစီပြီးတော့ရေးမယ်ဆိုရင်နော်ဘယ်စာအုပ်မှာနော်ရေးပြီးတော့မှကုံအောင်ရေးနိုင်မှာမဟုတ်ဘူးတဲ့များလို့အဲ့ကြောင့်မလို့ဒီများလောက်နေပဲနော်ကျမ်းစာမာသဲမာကုလုကာယောဟန်ထဲမှာပြောထားတဲ့နော်ဘုရားယေရှုဘုရားနမိတ်လက္ခဏာတွေကိုဒီများလောက်နေပဲကျွန်တော်တို့နော်တကယ်ရေးထားပါတယ်ဆိုပြီးတော့မှနော်တချို့တဝက်တွေကိုပဲရေးထားတာဖြစ်တယ်ဆိုတော့ဒီနော်ကျွန်တော်တို့ဓမ္မဟောင်းဓမ္မတစ်ထဲမှာဘုရားသခင်နမိတ်လက္ခဏာကိုကြည့်တဲ့အခါမှာသူတပါးသားလျင်တကယ်အသက်ရှင်ပြီးတော့မှစစ်မှန်တဲ့ဘုရားဖြစ်တယ်ဆိုတဲ့အကြောင်းတွေကိုကျွန်တော်တို့သိရတယ်ဆိုတော့
အထူးသဖြင့်ဓမ္မတစ်ကျမ်းထဲမှာများစွာသောနမိတ်လက္ခဏာတွေကိုလည်းကျမတို့မြင်တွေ့ရတယ်အထူးသဖြင့်မာသဲမှာပုလုခါယောဟန်ထဲမှာပေါ့နော်အဲ့ရကိုကြည့်တဲ့အခါမှာလည်းဖျားတပါးယေရှုတပါးသားလည်းကျမတို့ကယ်တင်တဲ့ကယ်တင်ရှင်ဖြစ်ပြီးတော့မှဖျားသခင်တပါးသားလည်းအသက်ရှင်တဲ့ဖျားသခင်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျမတို့တွေ့ရတယ်နောက်ဆုံးကျမ်းပိုင်းနှစ်ပိုင်းအနေနဲ့ကျမတို့မာကုအခန်းကြီး16မာကုခန်းကြီး16အပိုင်ငယ်19ကနေ20ထဲမှာမာကုခန်းကြီး16ကနေအပိုင်ငယ်19ကနေ20ထဲမှာကျမ်းစာကပြောထားတယ်ထို့သောဖျားသခင်သည်တပည့်တော်တို့အားမိန့်တော်မူပြီးမှကောင်းကင်ဘုံသို့ဆောင်ယူခြင်းကိုခံတော်မူ၍ဖျားသခင်လက်ရတော်ဖက်၌ထိုင်နေတော်မူ၏တပည့်တော်တို့သည်လည်းထွက်သွား၍ဖျားသခင်ဖျားသည်မဆတော်မူသည်နှင့်အညီသူတို့၌ဖြစ်သောနမိတ်လက္ခဏာအပြင်နှုတ်ကပတ်တော်တရားတော်ကိုတည်စေတော်မူသည်နှင့်အညီခတ်သိမ်းသောအရာတို့၌တရားဟောကြ၏ဖျားသခင်ယေရှုဖျားကသူကောင်းကင်ပေါ်ပြန်ဆန်သက်သွားတဲ့အခါမှာသူ့ရဲ့တပည့်တော်တွေကိုကောင်းချီးပေးပြီးမှသူ့ရဲ့တပည့်တော်တွေကလည်းနမိတ်လက္ခဏာကိုများစွာပြုလုပ်နေတာဖြစ်တယ်အဲ့ဒါပြီးတော့နော်တမန်တော်ခန်းကြီးနဲ့အပိုင်ငယ်43တမန်တော်ခန်းကြီးနဲ့အပိုင်ငယ်43ထိုသူများတို့သည်တမန်တော်တို့ဤဆုံးမဩရာကိုခံခြင်းအပေါင်းအသင်းဖွဲ့ခြင်းမုတ်ကိုဖဲ့ခြင်းပထနာပြုခြင်းတို့ကိုအမြဲဆောင်ရွက်၍နေကြ၏နော်ယေရှုဖျားကသူ့တပည့်တော်တွေကိုကောင်းချီးပေးတဲ့အခါမှာလူယုံကြည်သူတွေကလည်းယေရှုဖျားရဲ့တပည့်တော်တွေရဲ့စကားကိုနားထောင်ပြီးတော့မှသူတို့ရဲ့ပြုလုပ်တဲ့အရာတွေကိုဖျားထံမှလာတဲ့ကဲ့သို့သူတို့ယုံကြည်ပြီးတော့မှနော်လိုက်နာကြတယ်အဲ့လိုပဲကျမတို့ရဲ့တသက်မှာလည်းကျမ်းစာကိုလိုက်နာဖို့လိုအပ်တယ်နော်ဖျားသခင်နမိတ်လက္ခဏာဆိုတာမရှိတော့ဘူးမဟုတ်ဘူးယနေ့ထိတိုင်အောင်ရှိပါတယ်ကျမတို့ဖျားသခင်ကနော်မပေးသေးတာမဟုတ်ဘူးပေးပြီးသွားပြီယေရှုခရစ်အားဖြင့်ကျမတို့လိုအပ်သောအရာမှန်သမျှကိုဘုရားကပေးပြီးသွားပြီကျမတို့လောကမှာအသက်ရှင်နေတဲ့ခဏတာပဲဘယ်နေ့ကျမတို့နော်ဘုရားသခင်ကျမတို့ခေါ်မလဲမသိဘူးယေရှုခရစ်အပြင်ဘုရားသခင်ဘာကိုကျမတို့အားလုံးပေးပြီဆိုရင်အခုငါဘာကြောင့်ဆင်းရဲဒုက္ခခံနေရတာလဲဘာကြောင့်နော်ငါမှငွေကြီးအခက်ခဲရှိနေတာလဲဘာကြောင့်ငါဒီလိုမျိုးယောဂါတွေကိုခံစားနေရတာဆိုပြီးတော့မှဘုရားသခင်ကိုကျမတို့မေးခွန်းထုတ်ကောင်းထုတ်မိလိမ့်မယ်မိကိုမထုတ်ပါနဲ့ယေရှုခရစ်အပြင်တင့်ရဲ့အနာရောဂါတင့်ရဲ့အခက်ခဲတင့်ရဲ့နော်ဝေဒနာအလုံးကိုယေရှုခရစ်အပြင်ကျမတို့ဘုရားသခင်ကအကုန်လုံးနော်ပြည့်စုံစွာဖြည့်ဆည်းပေးပြီးသွားပြီဖြစ်တယ်ကျမတို့လောကအမြင်နဲ့မကြည့်ဖို့နော်ပြဿနာအခုဒီလိုမျိုးအတွေးခေါ်တွေဖြစ်လာတဲ့ပြဿနာကကျမတို့လောကအနေနဲ့ကျမကြည့်တဲ့အခါမှာဘုရားသခင်ကောင်းမြတ်ခြင်းကိုကျမမမြင်နိုင်ဘူးကျမတို့ပြုလုပ်တဲ့အရာမှန်သမျှကောင်းကင်နိုင်ငံနဲ့နော်ကောင်းကင်နိုင်ငံကဲ့သို့ကျမတို့ကြည့်ရမယ်ဘုရားသခင်ကဲ့သို့ဘုရားရဲ့ဝိညာဉ်ကြီးကဲ့သို့ကျမတို့ကြည့်ရမယ်လောကကြီးကဲ့သို့ကျမတို့မကြည့်ယောဂကြီးကဲ့သို့ကျမတို့ကြည့်မယ်ဆိုရင်ဒီနှုတ်ကပတ်တော်တွေကလည်းဘယ်တော့မှအသုံးဝင်မှာမဟုတ်ဘူး။ဘာကြောင့်လဲကျမတို့ကအပြစ်ထဲမှာရှိနေသေးတယ်။နော်လောကအရာတွေကိုမမောနေသေးတယ်ခဏတာကိုကျမတို့အရန်ကိုမမောနေသေးတဲ့အတွက်ကြောင့်ဘယ်တော့မှဘုရားသခင်ကောင်းမြတ်ခြင်းကြောင့်ကျမတို့မြင်နိုင်ဘူး။အဲကြောင့်မလို့ဖြစ်ပျက်သမျှအရာအလုံးကဘုရားသခင်ကျမတို့အကောင်းဆုံးပြုလုပ်တာဖြစ်တယ်။နော်ကျမတို့ရဲ့အဆုံးကဒီမှာမဟုတ်ဘူးကျမတို့ရဲ့အဆုံးကကောင်းကင်နိုင်ငံမှာထာဝရဘုရားသခင်နဲ့အတူဆန်စားဖို့အဲ့ဒါကကျမတို့ရဲ့ goal ရည်ရွယ်ကျမတို့ရဲ့ပန်းနိုင်ဖြစ်တယ်ဆိုတော့လောကမှာဖြစ်တဲ့အရာမတည်းများခဏတာပါပဲမိတ်ဆွေနော်လူတိုင်းအခက်ခဲရှိတယ်အဲ့ဒီအခက်ခဲကနေပြီးတော့မှလွတ်မြောက်ဖို့ရင်ဘုရားသခင်ကနော်လွတ်မြောက်ခြင်းကိုပေးပြီးသားဘုသူအဖြစ်လေယေရှုခရစ်အဖြစ်ဖြစ်တယ်ကျမ်းမာခြင်းကိုကျမတို့ကိုပေးပြီးသားဘုသူအဖြစ်လေယေရှုခရစ်အဖြစ်ကျမတို့ကျမ်းမာခြင်းကိုရရှိပြီးသားဖြစ်တယ်နော်ဆိုတော့ကျမတို့ဘုရားသခင်ကိုမေးခွန်းမထုတ်ဘဲနဲ့ဂျေဇုတင်ဖို့ဖြစ်တယ်နမိတ်လက္ခဏာကယနေ့ထိတိုင်အောင်ရှိတယ်နော်ယေရှုခရစ်အပြင်ဘုရားသခင်အားလုံးကိုပေးခဲ့ပြီးပြီဆိုရရာကိုပြန်လည်ပြီးတော့မှတိုက်တွန်းပေးခြင်းနဲ့ဒီနမိတ်လက္ခဏာကိုပြုလုပ်တဲ့ဘုရားကတကယ်အသက်ရှင်တဲ့ဘုရားဖြစ်ပြီးတော့မှသူ့တပါးတိတာနေအသက်ရှင်တဲ့ဘုရားဖြစ်တယ်ဆိုတဲ့အကြောင်းကိုမမေ့ပါနဲ့ဒီလောက်နဲ့တိုက်တွန်းပေးခြင်းနဲ့ကျွန်တော်တို့ရောက်ရှင်တဲ့ဘုရားရှင်ကောင်းကြီးပေးပါစေကျမတို့အဆုံးသက်ဆုတောင်းကြပါစို့ဘုဖာကရရှင်ကျေးဇူးတော်ချီးမွမ်းပါ၏ယနေ့ကရရှင်တို့ကပတ်တော်ကရရှင်ရဲ့နမိတ်လက္ခဏာကောင်းမြတ်ခြင်းကြောင်းများကိုကျမ်းစာနဲ့အညီကရရှင်လေးလာသိမြင်ကရရှင်ရှင်းပြတော့ခွင့်ပြုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါကျွန်တော်တို့ရဲ့တသက်မှာလည်းတကယ်ပဲကရရှင်နမိတ်လက္ခဏာများကိုကရရှင်များအနည်းနဲ့အများကရရှင်တွေ့ကြုံရပါ၏ကရရှင်ကျေးဇူးတော်ကိုချီးမွမ်းပါ၏ဒီမှာရှိတော်ရောက်စီတိုင်းတသက်မှာလည်းတကယ်ပဲကရရှင်ကောင်းကြီးမင်္ဂလာများကိုလည်းခံစားစီတော်မူလျက်ကရရှင်ဒီသားလျင်တကယ်ပဲထာဝရအသက်ရှင်သောဘုရားသခင်တဆူသီးသော
စစ်မှန်တော့ဘုရားသခင်ဖြစ်တယ်ဆိုတဲ့အကြောင်းတပံသိမြင်နိုင်ဖို့ရင်တော့ကျွန်တော်တို့တောက်လဲကိုရှင်ကောင်းကြည့်ပြီးတော်မူလျက်ကိုရှင်ကောင်းမြတ်ခြင်းကြောင့်မြောက်လဲခံစားစီတော်မူပါလာမဲ့ပတ်များမှာလည်းဤကဲ့သို့ကိုရှင်တို့ကပတ်တော်များကိုဖတ်ကြားရမယ်အခွင့်ကိုလည်းပေးသနာတော်မူပါအစီအစဉ်စားလေဆုံးတိကျွန်တော်သူပါရှိတဲ့ချီတော်ချီမမာကြီးကျွန်တော်တို့ရဲ့ပြများကိုလည်းကိုရှင်ခွင့်လို့ပေးတော်မူလျက်ယေရှုတော်ရဲ့မစီကြောပေးတော်မူပါဤအလုံးစုံတို့ကိုဆက်ကဆူတောင်းတဲ့အခါမှာတပါးဒီတော်သားတခင်ယေရှုမိနာမှာပြုအလိုရည်သူစားပြဆူတောင်းဆက်ကအနံ့ကြပါ၏အာမင်